Hey, 깔끔한 너는 뭐라 뽑는 프리미어야 3 in 1 다수 퍼뜩 랭 말랭 I'm new look 프리미어야 3 in 1 You 펑펑펑 비롯해 태태태 비롯 무이 비롯어 커피 수프리미야 안녕하세요 마자 몸마 70 TV에 만나게 된 사진 시간에 추출해 봐요. 2019년 9월 29일에 70 TV 드린사마 퍼뻬 타래 드린 뒤에 태가 니 투차래 드린 니고 유체 비로 뜻셋 빼다마 ဖြစ် 바래. 이전 뜻셋 빼마가 러 티봉 뮌네 따미 에리아 데마 마인 빠오 꿰로 가발레 크이 데 뜨우 퇴송 비로 뜨우 댄야 야레 짱 마. 샤비네 묘 바이 티봉 뮌네 마 따미 에리아 어트윈 고 떠래 가발레 크이 떠 2우 마인 네미 야가 니 빠오 꿰 무 ဖြစ် 로 뜨우 가 퇴송 비로 뜨우 가 댄야 야게 바래. 마인 빠오 꿰 무 가 티봉 뮌네 빤 냥 야네 꼰 하우 야 자 마 노벤바 26예 녜네 가 ဖြစ် 뽀아 래 로 샤비네 예 떵 푀 무 예 무 쵸 쏘 킨 아오 가 뻬 바래. 가발레 크이 떠 2 야 따미 쳇 타래 녜야 고 산 께 녜 떠라 뚜루 고 떠 꿰 마 뻬우 타 부 아묘 따 떵 야 퇴송 래 아묘 따미 가 댄야 야 래 로 예 무 쵸 쏘 킨 아오 가 ᄅ 바래. 가발레 크이 떠 2 우 가 네덜란드 나이 간 따 ဖြစ် 떼 로 렛 떨어 띠 타 삐 로 아 띠 세 쳇 녜 리 고 래 시 쳇 녜 제 로 예 떵 푀 가 따원 시 뚜 가 마 녜 가 녜 녜 가 ᄅ 바래. ပန်းညောင်ရွာနဲ့ကုန်းဟောက်ရွာတဝိုက်မှာမိုင်းအန်တေရရှိလို့ကဘာလက်ခရီးသွားတွေသွားလာကွင်းပိတ်ပြင်ထားတဲ့နေရာဖြစ်တဲ့အကြောင်းကိုရဲတပ်ဖွဲ့နဲ့ဒေသခံတွေကပြောပါရတယ်။သိဆုံးသူနဲ့ဒဏ်ရာရသူကိုတီဘောအခြေစိုက်လူမှုရေးအဖွဲ့တွေကသွားပြီးတော့တည်ယူပြီးတီဘောစေးရုံကိုပို့ဆောင်ထားရပါရတယ်။ နောက်ထပ်ဖျက်ပြခြင်းတဲ့အကြောင်းကတော့တပတ်ကြာပျောက်ဆုံးနေတဲ့မိန်းကလေးကိုသိဆုံးလျက်ပြန်တွေ့တဲ့သတင်းမှာစကိုင်းတိုင်းဖောင်းပြင်းမြို့နယ်မှာတပတ်ကြာပျောက်ဆုံးနေတဲ့မိန်းကလေးကိုသိဆုံးလျက်ပြန်တွေ့ခဲ့ပါရတယ်။ဒီအမှုကိုလူသက်မှုပုံမှန်နဲ့အမှုဖွင့်စစ်ဆေးနေတဲ့အကြောင်းကိုဖောင်းပြင်းမြို့နယ်ရဲတပ်ဖွဲ့မှရဲမှုခင်မောင်အေးကပြောပါရတယ်။ သိဆုံးသူအသက်6နှစ်အရွယ်မိန်းကလေးကဖောင်းပြင်းမြို့နယ်ကုန်းကြီးချေးရွာမှာနေထိုင်ပြီးတော့နိုဝင်ဘာ17ရက်ကမိဘတွေရာတောတဲ့ကိုအလုတ်သွားတဲ့အခါတငယ်ချင်းတွေနဲ့အတူရွာဖျားစေတီမှာဆော့ကစားခဲ့တဲ့အကြောင်းရဲမှတ်တမ်းမှာဖော်ပြပါရတယ်။တငယ်ချင်းတွေကကစားပြီးတော့ပြန်သွားပေမဲ့မိန်းကလေးကဖျားမှာတူးတဲ့ကြံခဲ့ပြီးတော့အဲ့ဒီနေ့ညနေမှာအိမ်ပြန်မရောက်လာတဲ့အတွက်ပျောက်ဆုံးနေလို့မိဘ
24 ရက်မှာတော့သူတို့နေထိုင်တဲ့အိမ်နဲ့ပေ600လောက်အကွာမှာရှိတဲ့ကိုင်းတော်ထဲမှာတိတ်ဆုံးရပြန်တွေ့ခဲ့တဲ့အကြောင်းရင်းမှတ်တမ်းမှာဖော်ပြပါရယ်ပြန်တွေ့ချိန်ကမိန်းကလေးရဲ့ဗစက်ထဲမှာအဝတ်အစားတစ်ခုတွေ့ရပြီးတော့အခင်းဖြစ်တဲ့နေ့ကဝတ်ထားတဲ့ဘောင်းဘီလည်းမရှိတော့ဘူးလို့ရဲတပ်ဖွဲ့ကပြောပါရယ်မင်းကလေးပျောက်ဆုံးပြီးတော့တပတ်အကြာမှာကိုင်းတော်အတွင်းမှာအပုတ်နဲ့ရလို့ပတ်ဝန်းကျင်ကသွားပြီးတော့စစ်ဆေးတဲ့အခါမှာတွေ့ရှိခဲ့တဲ့အကြောင်းကိုကုန်းကြီးကျေးရွာမှာနေထိုင်သူတဦးကပြောပါရယ်ဆက်ပြီးတော့အယ်ဘေးနီးယားနိုင်ငံကသတင်းတပုတ်ကိုပြောပြချင်ပါတယ်အယ်ဘေးနီးယားနိုင်ငံမှာအင်အားပြင်းငလင်လှုပ်လို့လူလေးဦးသေပြီးတော့အများပြားဒဏ်ရာရတဲ့အကြောင်းကိုဖတ်ပြပါမယ်နိုဝင်ဘာ26ရက်နေ့နက်အစောကအယ်ဘေးနီးယားနိုင်ငံမှာ 6.4 မက်ဂနီကျူရှိတဲ့အင်အားပြင်းငလင်လှုပ်ခတ်ရာကနေလူလေးဦးသေဆုံးပြီးတော့မြို့တော်တီယာနာနဲ့အခြားမြို့တွေကလူတွေကြောက်ရွံ့ထိတ်လန့်ခဲ့ပါတယ်။ဥရောပမြေတဲပင်လယ်မြေငလင်တိုင်းထွာရေးစင်တာထုတ်ပြန်ချက်အရတီယာနာမြို့အနောက်မြောက်ဘက်34ကီလိုမီတာအကွာကိုဗဟိုပြုတ်ပြီးတော့လှုပ်ခတ်ခဲ့တဲ့အဲ့ဒီငလင်ကဆယ်စုနှစ်တွေအတွင်းမှာအင်အားအပြင်းဆုံးဖြစ်ပါတယ်။အယ်ဘေးနီးယားကာကွယ်ရေးဝန်ကြီးချုပ်အယ်ဘာနာကွာဂျာဟတ်ကပျက်စီးဆုံးရှုံးမှုအများကြီးရှိတယ်လို့ပြောပါရယ်နိုင်ငံအနောက်မြောက်ပိုင်းကာပင်ဒေသမှာအသက်50ခန့်အရွယ်အမျိုးသားတဦးကအထက်မြင့်အဆောက်အအုံပေါ်ကနေခုန်ချပြီးတော့သေဆုံးတယ်လို့လည်းကာကွယ်ရေးဝန်ကြီးဌာနကပြောပါရယ်ဒါ့အပြင်တူမာနာဒေသမှာလည်းပျက်စီးမှုတွေများပြားခဲ့ပါရယ်လူ60လောက်အသေးစားဒဏ်ရာတွေနဲ့တီယာနာမြို့အစိုးရမှာဆေးကုသမှုခံယူခဲ့ရတယ်လို့ကျန်းမာရေးဝန်ကြီးအိုကာတာမာနာစတာလီယိုကပြောပါရယ်ငလင်တန်ကိုဆာရာယေဗိုကနေဘော့စနီးယားအထိဘောလ်ကန်ဒေသတစ်ခွင်မှာခံစားခဲ့ရတယ်လို့ဒေသန္တရမီဒီယာတွေနဲ့လူမှုမီဒီယာတွေကဖော်ပြပါရယ်နောက်ဆက်တွဲလှုပ်ခတ်တဲ့ငလင်တွေမှာ 5.6 မက်ဂနီကျူအဆင့်ရှိတဲ့ငလင်လဲပတ်ဝန်းပြီးတော့အသေးပြောင်းတဲ့ဒဏ်ရာရသူစည်ရင်းကလည်းတိုးလာနိုင်ပါတယ်ဘောလ်ကန်ဒေသကမြေလွာလှုပ်ရှားတဲ့ area တွေမှာတည်ရှိပြီးတော့ငလင်ကမကြာခဏလဲလှုပ်လေရှိပါတယ်နောက်ဆုံးသတင်းတပုတ်အနေနဲ့ဆန္ဒပြဗင်နီဇွဲလားနိုင်ငံသား59ကိုကိုလံဘီယာအစိုးရနှင်ထုတ်လိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်လမ်းပေါ်ထွက်ဆန္ဒပြပွဲတွေမှာပါဝင်တဲ့ဗင်နီဇွဲလားနိုင်ငံသား59ဦးကိုနှင်ထုတ်ခဲ့တယ်လို့ကိုလံဘီယာအစိုးရကပြောပါတယ်အစိုးရဆက်ကြည့်အကြံဖက်ဆန္ဒပြပွဲတွေရော့နယ်ပပျောက်ဖို့ကြိုးစားမှုအတွက်ကွန်ဆာဗေးတစ်ကိုလံဘီယာသမ္မတအိုင်ဗန်ဒူကွဲကစီးပွားရေးနဲ့အလုပ်သမားခေါင်းဆောင်တွေနဲ့တွေ့ဆုံတဲ့အချိန်မှာအဲ့ဒီလိုမျိုးနှင်ထုတ်ခဲ့တာဖြစ်ပါတယ်
Venezuela နိုင်ငံသားတွေကငြိမ်ဝှက်ပြပြမှုနဲ့နိုင်ငံတော်လုံခြုံရေးကိုချင်းချောက်တယ်လို့ကိုလံဘီယာရွှေ့ပြောင်းအခြေချအေဂျင်စီကပြောပါရယ်နိုဝင်ဘာ14ရက်ကတည်းကဒူကွေးအပေါ်ဆန့်ကျင်တဲ့ဆန္ဒပြပွဲတွေကဖြစ်ပွားနေပါတယ်။အကျဉ်းဖြတ်ချစားမှုပိုးပြီးတော့တိုက်ဖြတ်ဖို့အစိုးရပညာရေးစနစ်ပုံမှန်မြင့်တင်ဖို့စီးပွားရေးဖွံ့ဖြိုးတိုးတက်မှုပုံမှန်ဆောင်ကျဉ်းပေးဖို့ကိုလံဘီယာပြည်သူတွေကဒူကွေးထံကနေလှူလာပါတယ်။ဒါ့အပြင်ပြည်သူတွေကလက်ဝဲဝါဒီ Force တပုံအဖွဲ့နဲ့အတူချုပ်ဆိုထားတဲ့2016ငြိမ်းချမ်းရေးသဘောတူညီချက်နဲ့ပတ်သက်ပြီးတော့ကိုလံဘီယာအစိုးရရဲ့အစီအမံခန့်ခွဲမှုကိုစိုးရိမ်ပူပန်နေကြပါတယ်။ဒီကွေးအစိုးရကအိမ်နီးချင်း Venezuela နိုင်ငံစီးပွားရေးအကျက်အတဲကနေထွက်ပြေးလာတဲ့ရွှေ့ပြောင်းဒုက္ခတွေတစ်တဒမ၄တန်ကိုလက်ခံရင်းကင်တွယ်ဖြေရှင်းဖို့ရုန်းကန်နေရပါတယ်။ SMD TV ရဲ့မနက်ခင်းသတင်းစာအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။